မင်္ဂလာပါရှင်ဘတ်စကိုက်ပညာသင်ကြားရေး channel မှာကြိုဆိုပါရစေ။ကျွန်မကတော့ grade 4စေတနာစာသင်ပိုင်းမှာပညာသင်ကြားနေတဲ့ဇီယမတော်ပိုင်း view ဖြစ်ပါတယ်။ဒီနေ့သင်ပြပေးမယ့်ဘာသာရပ်ကတော့သင်္ချာဖြစ်ပါတယ်။သင်္ချာအခန်း3အစနဲ့အစာတဲ့အစနဲ့အစာနော်အစနဲ့အစာဆိုတာဘာကိုပြောတာလဲ teacher တို့လေ့လာကြမယ်နော်ဟုတ်ပါပြီအစနဲ့အစားတဲ့တရီဂန်လေးရဲ့နံပါတ်30ကိုခြေရုပ်ဖတ်ကြည့်ပါမယ်။စာတင်ကြောင်းစကြောင်းသည်12မီတာမြင့်သည်။စာအုပ်ဆိုင်ဒီဇိုင်းသည်3မီတာမြင့်သည်။စာတင်ကြောင်းအမြင့်သည်စာအုပ်ဆိုင်အမြင့်၏အစမီများရှိသည်နည်းရဲ့။ကဲဒီခြေရုပ်ကဒီအစနဲ့အစားကိုသင်ခန်းစာကိုမတွားခင်မှာဒီခြေရုပ်ကသင်ချားရဲ့သဘောတရားလေးကိုနားလည်အောင်ကြည့်ကြပါမယ်။ဟုတ်ပါပြီ။ဒီခြေကstage ပုံလေးမှာတီချာက stage ပုံလေးမှာသွားပြီးတော့တီချာကရှင်းပြပါဟုတ်ပါပြီတီချာတို့ကြည့်ရအောင်เนาะကိုဥပမာကိုခင်ကနန်ကိုကိုဒီဘာတွေသုံးစားလဲကိုဒီဘာရဲ့သုံးစားလဲ3ရဲ့သုံးစားဖြစ်ပါတယ်3တန်းမီကိုဟုတ်တယ်เนาะ3 3 3လေးကိုဒီ3ရဲ့သုံးစားဖြစ်တယ်ချေရောအစလို့ပြောလို့ရှင်ဒန်းတို့ညီတဲ့အရာတခုကိုပဲဒီချေရောအစလို့ပြောမယ်ဥပမာအဖြစ်ဒီချေရောနှစ်ဆို2နှစ်လီ4နှစ်ရဲ့နှစ်ဆဟုတ်ပြီနော်နှစ်နှစ်လီ4သည်နှစ်ဤနှစ်ဆဖြစ်သည်နှစ်ဤနှစ်ဆသည်4ဖြစ်သည်ဟုတ်ပြီနှစ်နှစ်လီ4နှစ်လေးနီနှစ်ဤ4ဆသည်ဘယ်လောက်လဲ8ဖြစ်သည်ဟုတ်ပြီလားဒီချေရောအဲ့လိုမျိုးအခုထားပါတော့ကိုဆိုတဲ့ခဏန်းက3 3 4 9 3ရဲ့3ဆသည်9ဖြစ်သည်ကိုရဲ့တစားသည်ကိုဖြစ်သည်ကိုတလီကိုမှန်လားမှန်ပါတယ်ဒါပေမဲ့ဒီချေရောကြည့်မယ်ဆို3 3လီကိုဒီချေရောဒီမှာအစဆိုပြောရခြင်းနေရာမှာဒီချေရောကတနည်းအားဖြင့်အလီကိုပြောလိုက်ခြင်းပဲဖြစ်ပါတယ်နော်ဒီချေရောကအလီကိုခေါ်ဆိုခြင်းပဲဖြစ်ပါတယ်ဒါပေမဲ့လို့အလီကိုခေါ်ဆိုခြင်းဆိုတဲ့နေရာမျိုးမှာဥပမာအားဖြင့်ဆိုကိုတလီကိုကိုဒီချေရောကခေါ်လို့မရဘူးဘာကြောင့်လဲဆိုရင်ကိုတလီကိုကသူကဘယ်ရဲ့ဘယ်ကနန်းရဲ့မှာဇာတူမဟုတ်ပါဘူးဟုတ်ပြီနော်ဥပမာတီချေကကိုကိုလိုချင်တယ်ကိုကဘာရဲ့ဘာရဲ့ဘယ်နှစလဲဘယ်ကနန်းရဲ့အစလဲလို့တီချေတို့ကကြည့်မယ်ဆိုရင်3ရဲ့3စဖြစ်ပါတယ်ကိုကဟုတ်လဲနော်3ရဲ့3စဖြစ်ပါတယ်3ကိုအညီအမျှပိုင်းမယ်3ရဲ့3စဖြစ်တယ်3နဲ့3 3လုံးပေါင်းမယ်ဆိုရင်ရောကိုမရဘူးလားရပါတယ်အစလို့ပြောလို့ရှိရင်တီချေတို့ရဲ့ဒီသင်ခန်းစာမှာဘာကိုပြောချင်တာလဲဆိုတော့ကိန်းကနန်းတစ်ခုဥပမာထားပါတော့20ကိန်းကနန်းတစ်ခုအဲ့ဒီကိန်းကနန်းကိုတီချေတို့ကညီတူညီများခွဲချင်းစိတ်ဖြာပေးရပါမယ်ဒါကအစရဲ့ဂုံတတိပါပဲเนาะ20ဆိုလို့ရှိရင်တီချေတို့ကဘယ်လိုပြောရမလဲဆိုရင်4ကို4ခုစီခွဲမယ်ဆို4 5လီ20 5ခုစီဆွဲမယ်ဆို5လေးလီ20ဟုတ်တယ်เนาะအဲ့ဒီလိုသဘောတရားပါပဲเนาะသင်္ချာသဘောတရားနဲ့ကြည့်မယ်ဆိုရင်အလီကိုပဲကိုစားပြုပါတယ်အလီကိုပဲကိုစားပြုပါတယ်အချိုးအစားနဲ့ခွဲမယ်ဆိုလို့ရှင်เนาะသူကကိုလိုချင်တဲ့ကိန်းကနန်းကိုဥတီပြီးတော့ခွဲချမ်းစိတ်ဖြာမှာဖြစ်ပါတယ်တီချေရိုဆက်ကြည့်မယ်เนาะစာသင်ကျောင်းက12မီတာမြင့်တယ်စာအုပ်ဆိုင်က3မီတာမြင့်တယ်တဲ့ဟုတ်ပြီ12မီတာသူပေးထားတဲ့အမြင့်ကိုမေးထားတာပါ3မီတာစာအုပ်ဆိုင်ရဲ့အမြင့်စာသင်ကျောင်းရဲ့အမြင့်12မီတာဟုတ်ပါပြီအလီဆိုကြည့်ကြမယ်3တလီ3 3တလီ6 3 3လီ9 3လေးလီ12ဒါဆိုရင်စာအုပ်ဆိုင်4ဆိုင်စာအုပ်ဆိုင်4ဆိုင်စင်းမှာစာသင်ကျောင်းတစ်ချောင်းကိုတစ်ချဲလို့မှီမှာပေါ့စာအုပ်ဆိုင်4ဆိုင်စင်းမှာစာသင်ကျောင်းတစ်ချောင်းကိုမှီမယ်အဲ့တော့စာအုပ်ဆိုင်ဒီစာသင်ကျောင်းစာသင်ကျောင်းရဲ့ဘယ်နှစရှိလဲစာအုပ်ဆိုင်နဲ့စာသင်ကျောင်းနဲ့ဆိုဘယ်နှစရှိလဲ၄စတောင်กว่าတယ်၄စတောင်กว่าတယ်အစမီများရှိသည်နည်းဆိုတော့တီချဲတို့ကအလီဆိုလိုက်တယ်3တလီ3 3တလီ6 3 3လီကို3လေးလီ12သူပေးထားတဲ့ကင်းကနန်းကို3ကိုပေါ့နော်စာသင်စာအုပ်ဆိုင်ရဲ့မီတာ3မီတာဆိုတော့3ကိုတီချဲတို့ကထားပြီးတော့အလီဆိုလိုက်တယ်ဟုတ်လား3တလီ3 3တလီ6 3 3လီကို3လေးလီ12 4လီ3လေးလီ12ဟုတ်ပြီ4လီမှာလေးလီပေါ့အဲ့တော့စာသင်ကျောင်းလေး၄ခုကိုထပ်ဆင့်လိုက်မယ်ဆိုစာကျောင်းစာသင်ကျောင်းရဲ့စာသင်ကျောင်းကို sorry စာအုပ်ဆိုင်လေး၄ခုကိုထပ်ဆင့်လိုက်မယ်ဆိုစာသင်ကျောင်းရဲ့အမြင့်ကိုရမယ်ဆိုလိုချင်တာကစာအုပ်ဆိုင်ဒီစာအုပ်ဆိုင်ဒီစာသင်ကျောင်းရဲ့ဘယ်နှစဖြစ်တယ်လဲစာသင်ကျောင်းကကြီးတယ်အစကကြီးကြီးပဲစာသင်ကျောင်းရဲ့၄စာ
ဖြစ်ပါတယ် sorry စာတင်ကျောင်းသည်စာအုပ်ဆိုင်ရဲ့လေးစာဖြစ်ပါတယ်စာတင်ကျောင်းကစာအုပ်ဆိုင်ရဲ့လေးစာဖြစ်ပါတယ်ဟုတ်တယ်နော်စာတင်ကျောင်းက၁၂ရှိရဲ့စာအုပ်ဆိုင်က၃မီတာရှိရဲ့စာတင်ကျောင်းသည်စာအုပ်ဆိုင်ရဲ့လေးစာဖြစ်ပါတယ်စာအုပ်ဆိုင်လေးလေးဆိုင်ဆင့်မှာစာတင်ကျောင်းရဲ့အမြင်ကိုရမယ်ဟုတ်ပါပြီချဲတို့အဖြစ်မှာကြည့်မယ်၁၂မီတာက၃မီတာရဲ့ကွက်လက်စာဖြစ်လျင်တဲ့ကွက်လက်စာဖြစ်လျင်ဆိုကွက်လက်ထဲမှာပါရေးရမလဲလေးစာဟုတ်တယ်နော်လေးစာဖြစ်လျင်၃၄၄၁၂ဟုတ်ပြီနော်ကွက်လက်ကိုရှာဖို့ကွက်လက်ကိုရှာဖို့၁၂အစာ၃လို့တွက်တယ်ဆိုတော့ဘာကိုရှာဖို့လဲအစလေးစာကိုရှာဖို့လေးကိုရှာဖို့လေးနော်အဖြေရဲ့ကွက်လက်ထဲမှာလေးပဲဖြေရပါမယ်၁၂အစာ၃၁၂ကိုဒီ၃နဲ့စာဘယ်လောက်ရအဖြေစာလက်လေးရတယ်အဖြေလေးရပါတယ်เนาะနံပါတ်7ကြည့်မယ်မောင်မောင်ရဲ့လက်ရှိကိုအလေးချိန်က28ကီလိုဂရမ်သူမွေးဖွားစဉ်ကိုမွေးကဂရမ်ဖြစ်သည်သူမွေးဖွားစဉ်ကကိုအလေးချိန်က3ဂရမ်ဖြစ်သည်လက်ရှိကိုအလေးချိန်သည်မွေးဖွားစဉ်ကကိုအလေးချိန်၏အစမီများရှိသည်နည်းရဲ့ချေရောဆက်လက်ပြီးတော့ကြည့်ရှုပါမယ်မောင်မောင်ရဲ့ကိုအလေးချိန်28ကီလိုဂရမ်ဟုတ်ပြီเนาะ28ကီလိုဂရမ်ဒါကမောင်မောင်ရဲ့ကိုယ်လေးချိန်လက်ရှိအလေးချိန်ကိုပြောတာမွေးဖွားတုန်းကသူက3ကီလိုဂရမ်ပဲရှိတယ်။ဒါဆို3ကနေပြီးတော့သူက28ကိုရောက်လာတာ3ကနေ28ကိုတိုးတက်လာတာအေးဟုတ်ပြီအဲ့ဒါဆိုချေရိုးကအရင်ဆုံးအစတင်ကန်းကအစဖြစ်တော့ချေရိုးအရင်ဆုံးအလီဆိုကြမယ်3တလီ3 3တလီ6 3 3လီကို3လေးလီ32 3 5လီ35 3 6လီ18 3 9လီ23 3 8လီ24 3 9လီ29ဘာနှစဖြစ်သွားရည်လေမောင်မောင်ရဲ့မွေးခရရဟိုခန္ဓာကိုယ်အလေးချိန်နေဆို6စတောင်တက်လာပြီဟုတ်ပြီနော်6စတောင်တက်လာပြီအဲ့တော့အဖြေကဘာလဲအစဘယ်လောက်လဲ6စချဲကိုအပေါ်ကလို့နံပါတ်7ကိုနံပါတ်10လို့မျိုးစာရီးရေးပြီးတော့ဟိုတေချာလေးရေးပြီးတော့ဗောနော်ဟိုအဖြေပေးရပါမယ်နံပါတ်7ထိုနီး၎င်းမှာနော်တရိတ်ဆိုင်တရုံနဲ့ကျောင်းမကြီးတကောင်နဲ့ကျောင်းပေါက်လေးတကောင်ရှိသည်ရဲ့ကျောင်းမကြီးကိုလေးချိန်က82ကီလိုဂရမ်ဖြစ်တယ်ကျောင်းပေါက်လေးရဲ့ကိုလေးချိန်က72ကီလိုဂရမ်ဖြစ်သည်ရဲ့နောက်ပြီးခြေရုပ်ဆက်လက်ပြီးတော့ဆက်ကြည့်မယ်ကျောင်းမကြီးကိုလေးချိန်ဒီကျောင်းပေါက်လေးကိုလေးချိန်ရဲ့အစမီများရှိသည်နီးတဲ့အခုတော့စာသင်ကျောင်းနဲ့စာကြည့်တိုက်ကိုရှင်းလိုက်သလိုပဲနော်ဟုတ်ပြီ82ကို82နဲ့72တဲ့အဲ့ဆိုခြေရုပ်စာကြည့်မယ်72ဘလောက်လေး82လဲ7262ဟုတ်ပြီเนาะ6စာဟုတ်ပြီတီချေတို့ကဒီအစတင်ကန်းစာမှာဆိုလို့ရှင်တီချေတို့ကစားလက်ကိုယူရတာပါစားလက်ကိုယူရပါပါအစရဲ့တန်ဖိုးကိုတည်ခြင်းရင်ပေးထားတဲ့ကင်းကနန်းနှစ်ခုမှာကြီးတဲ့ကနန်းကိုတီးငယ်တဲ့ကနန်းနဲ့စားလိုက်ရင်အစရဲ့စားလက်ကိုရပါမယ်အစဆိုတဲ့သဘောတရားကဇာတူစားတူပါလို့တာလဲခွဲချမ်းစိတ်ပြတာပါဟုတ်ပြီနော်တိကျဟိုနေ့ကလည်းရှင်းပြပါတယ်လိမ္မော်သီးပုံစံမှာရှင်းပြရဲချဲလိမ္မော်သီးလုံး20ရှိတယ်ခလေး9ယောက်ကိုပေးခြင်းတယ်ဆိုရင်တယောက်ကိုမလုံးစီခွဲရမလဲတယောက်ကို4လုံးစီပေးတိကျအဲ့ဒါဆို9ယောက်ကိုပေးလို့ရပါမယ်အဲ့ဒါဘယ်လိုတွက်လိုက်တာလဲအလီခေါ်ပြီးတော့တိကျတို့တွက်လိုက်တာပါနော်4 9လီ20ဆိုပြီးတော့တယောက်လိန်400ဘာရဲ့ကိန်းကနန်းဖြစ်သွားမလဲလိန်မော်ဒီရဲ့ကိန်းကနန်းဖြစ်သွားမယ်လိန်မော်ဒီတယောက်၄လုံးစီရမယ်ငါးကကြတော့ចောင်းသားရဲ့ခုចောင်းသားရဲ့ကိန်းကနန်းចောင်းသား9ယောက်ရှိပါတယ်ဟုတ်ပြီပေါ့အဲ့လိုမျိုးနံပါတ်7ကြည့်မယ်ဘူးတဘူးတွေတကြားလုံး85လုံးရှိသည်ဘူးရဲတွေတကြားလုံးရေစက်မှာအထုပ်ထဲရှိတကြားလုံးရေတွဲဤ9စားဖြစ်သည်တဲ့အထုပ်ထဲတင်ကြားလုံးရေတွဲမိများရှိသည်နီးတဲ့ချဲကိုဘာလုပ်ပေးရမလဲအစာကိုရှာပေးရပါမယ်။ဟုတ်ပြီနော်။အစာရဲ့တန်ဖိုးကိုရှာပေးရပါမယ်။85ဆိုတော့85ကို85က9ပဲနဲ့လီ85လဲ55လီ85ဟုတ်လား55လီ85ဟုတ်ပြီဒီမှာကြည့်သူကပြေးထားတယ်။85ရဖို့9နဲ့ဘယ်လောက်နဲ့မြှောက်ပါမှာလဲတဲ့။85ရဖို့9နဲ့ဘယ်လောက်နဲ့မြောက်ကမှာလဲ85ရဖို့9ကိုဒီ85ကို9နဲ့စားပါတော့เนาะအဲ့ဒါမျိုးကိုသူကပြထားတာပါဟုတ်ပြီเนาะ
ဟုတ်ပါပြီခြေရောအဲ့ဒါဆိုကြည့်မယ်15နဲ့5နဲ့မြှောက်ကြည့်ပါဘယ်အဖြေဘယ်လောက်ရလဲကြည့်ပါပြီး85ကိုစား5နဲ့စားပါအထုပ်ထဲတွင်တခြားလုံးကွက်လက်လုံးရှိသည်ဟူထားပါတဲ့တခြားလုံးဘယ်နှလုံးရှိလဲအထုပ်ထဲမှာအခြားလုံး15လုံးเนาะကွက်လက်ထဲမှာအဖြေတရား15လုံးဖြစ်မယ်အထပ်ပါကြောင့်အမြောက်ကိုအမြောက်ဖြစ်ဖြစ်ပဲပါထို့နောက်အဖြေရှာပါတဲ့โอเคဒါလေးတွေကကလေးတွေအားလုံးရမယ်ဆိုတာဒီချက်သိပါတယ်တီချဲတို့ဒီအစားသင်ခန်းစာကစားရတဲ့ဘောတရားတစ်ခုနားလည်ရင်ကျန်တဲ့ပုံစံလေးတွေကိုတွက်လို့ရပါတယ်73တွက်ပါမယ်ဟိုဗာလဲ74တွက်ပါမယ်တွက်ပါမယ်ဟုတ်ပြီနံပါတ်7အစားကိုစိတ်ဖြင့်တွက်ခြင်းနဲ့ပန်းသီး69လုံးရှိသည်အိတ်တလုံးကိုပန်းသီးသုံးလုံးစီထည့်လျင်အိတ်မီများရှိသည်နီးတဲ့ဒါလည်းဒီချဲတို့ဘာပြောထားတာလဲပန်းသီးက69လုံးအိတ်ကအိတ်တလုံးကိုပန်းသီးသုံးလုံးစီတလုံးထဲမှာအိတ်တလုံးမှာပန်းသီးသုံးလုံးစီထည့်မယ်အဲ့ဒါဆိုရင်ပန်းသီးရဲ့အရေအတွက်ကတအိတ်မှာပန်းသီးအရေအတွက်ဘယ်လောက်ရှိမလဲလို့မေးတာဟုတ်လားတအိတ်မှာပန်းသီးအရေအတွက်ဘယ်လောက်ရှိမလဲဆိုတော့69ကိုတီးသုံးနဲ့စာဖြေရပါမယ်နော်ထားတဲ့ဦးတီသုံးနေစားကိုကိုတီသုံးနေစားအဲ့ဒါပထုံးစံတိုင်းအလျားလိုက်တွက်နီးအဲခွဲတွက်နီးပေါ့တွက်နီးပြထားတယ်ခြေရုပ်စိမ့်နဲ့တွက်မယ်ဟုတ်ပြီ62အစားလေးကိုရဲ့စိမ့်ဖြင့်တွက်ပါတဲ့ဒါဆိုစိမ့်နဲ့တွက်လိုက်ဟုတ်တယ်နော်ရပါတယ်ဒါလေးတွေအားလုံးအားခြေရုပ်ခြေတစ်ဘက်ကလုတ်ပြီးွားပါပြီအဘာတို့ကိုစိတ်တက်တော့ပါတဲ့စိတ်တက်တော့ပါဆိုချက်ကိုဒေါင်လိုက်လဲစမစားပြရပါဘူးအလျားလိုက်လဲချမစားပြရပါဘူးစားပြီးပြီးတော့ပဲချက်ချင်းကိုအဖြေကိုရေးပေးရပါမယ်ဟုတ်ပြီလားစားခြင်းစားခွဲစားပေးပါဘေးမှာခဲတံလေးနဲ့ခွဲစားပေးပါအဲတချက်ပြောမယ်နံပါတ်15ကဘယ်လိုတွဲရမလဲဆိုရင်15ရဲ့ကာကြီးရနေပြီးတော့ဗားခွဲထီကိုအမ48အစား2ဆိုရင်48ကိုခွဲပေးပါခွဲပြီးတော့အလျားတွက်ပေးပါနော်ခွဲပြီးတော့တွက်ပေးပါဟုတ်ပါပြီတချက်တို့လေ့ကျင့်ခန်းကြည့်ပါမယ်လေ့ကျင့်ခန်းနဲ့အောက်ပါတို့ကိုတွက်ပါတဲ့ရတယ်အလျားတွက်ပေးပါနံပါတ်ကာကြီးကနေထပ်စလို့ပါလဲဟိုအထီကိုနော်နံပါတ်1ထွက်တွက်ပေးမယ်နံပါတ်2ထောင်းဝင်ပဲအထီတွက်ပေးမယ်ကာကြီးတူထောင်းဝင်ပဲကာကြီးကနေထောင်းဝင်ပဲတွက်ပေးပါနံပါတ်3ခလေး6စီဂျားလုံး84လုံးကိုဝေယူသည်တဲ့ခလေးတယောက်လည်းမြင်များမင်းနေတွက်ပေးပါ84ကိုတီး6နဲ့စားနော်195စင်တီမီတာရှိတဲ့ပဲချိုးတစ်ချောင်းထိုးပဲချိုးကို9စင်တီမီတာရှိတဲ့ဖဲချိုးမိမြဖြစ်နိုင်မင်းဒီโอเคတွက်ပေးပါ9နော်96စင်တီမီတာရှိတဲ့ကြိုးတစ်ချောင်းကိုနံပါတ်5ကဒီ channel အတူတူ zoom class မှာတွက်ပါမယ်နံပါတ်5က channel အတူတူ zoom class မှာတွက်ပါမယ်เนาะနံပါတ်6ကလည်းဒီ channel အတူတူ zoom class မှာတွက်ပါမယ်5ရဲ့6ရဲ့ဇင်းနဲ့တွက်ပါမယ်ခုနှစ်ကတော့တွက်ပါ34ခွန်တွက်ခဲ့ပေးပါမခတ်ခဲ့ပါဘူးမခတ်ပါဘူးလွယ်ပါတယ်ခတ်တဲ့ပုံစံနှစ်ပုတ်ကိုဒီချိန်နဲ့တူတူတွက်ပါမယ်ကလေးတို့ဒီသင်္ကန်းသာကဆိုရင်အစားပါပဲအမြောင်းနဲ့အစားကိုပဲเนาะသုံးသွားတာပါအစနဲ့အစားဆိုတာဘာလဲလို့ဒီချိန်ကိုပြောရင်ညီတူညီမျှအစဆိုတာကိန်းကနဲတစ်ခုကိုညီတူညီမျှပုံချတာဖြစ်တယ်ဟုတ်ပြီနော်အစဆိုတော့ကင်းကင်းတဲ့ခုကိုညီတို့ညီမပုံချတာဖြစ်ပါတယ်ဥပမာ3လေးလီ12 3ကို4ပုံပုံတော့12ရ5လေးလီ20 5ကို4ပုံပုံတော့20ရနော်12 5လီ60 12ကို5ပုံပုံတော့60ရဟုတ်ပြီနော်အဲ့လိုမျိုးညီမဟိုဟာဖြစ်တာဖြစ်ပါတယ်မြောက်ဟိုခွဲရဖြစ်ပါတယ်ဒါကိုအစလို့ခေါ်ပါတယ်ငယ်တချို့တင်ကန်းစာဒီနေ့တင်ကန်းစာတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်